မင်္ဂလာပါခင်ဗျာ Chess Naru Channel လေးပြီးတော့ကြိုဆိုပါရစေဒီနေ့မှာတော့ကျွန်တော် Tactics တွေရဲ့ Fork ဆိုတဲ့ခွာကွက်တွေအကြောင်းပြောပြချင်ပါတယ် Tactics ဆိုတာကိုမြန်မာလိုဘာသာပြန်လို့ရှိရင်တော့နီးဗျူဟာလို့ဘာသာပြန်လို့ရမယ်ထင်ပါတယ် Chess ကစားပွဲတွေမှာဆိုလို့ရှိရင်နောက်ပိုင်းကျရင်သိလာပါလိမ့်မယ်ဘယ်ကစားသမားမှတုံတောင်လက်ကားထိုးကျွေးရမျိုးတွေမရှိကြပါဘူးအဲ့ခါကျတော့ဖွင့်ပိုင်းပြီးရဲ့နောက်မှာမိတဲ့ဂိမ်းမှာဘာတွေလောက်လာကြလဲဆိုလို့ရှိရင် Tactics ဆိုတဲ့နီးဗျူဟာတွေကိုသုံးလာကြပါတယ်ဥမာခွာကွက်တွေသုံးပြီးတော့နှစ်ကောင်ခွာပြီးတော့တစ်ကောင်ပြင်းတစ်ကောင်စားမယ်ဆိုတာမျိုးတွေလောက်လာကြတယ်အုတ်ကွက်ဆိုတဲ့ပင်ဆိုတာမျိုးတွေလုပ်ပြီးတော့တစ်ဖက်ကိုဖိအားပေးတာမျိုးတွေလုပ်တယ် Discover Attack တို့ Discover Check တို့စားတဲ့ဖွင့်ချက်တို့လိုမျိုး Tactics တွေကိုသုံးပြီးတော့အသာရအောင်လုပ်တာမျိုးတွေရှိလာကြတယ်စားပြည့်သုံးကြပါတယ်ဒီတိုင်းပြောနေတော့ဘာမှသိမှာမဟုတ်ပါဘူးနမူနာအနေနဲ့ Tactics လေးတွေကိုပြောပြသွားပါမယ်ဒီဗီဒီယိုထဲမှာတော့ကျွန်တော်ခွာကွက်တွေအကြောင်း fork တွေအကြောင်းအဓိကပြောချင်ပါတယ်ဒီခုမြင်ရတဲ့ position လေးကိုတစ်ချက်ကြည့်ကြည့်ပါအနက်ကကင်းရရထားရရှိရဆိုလိုတာကတော့ရထားရှိရဖြူမားကြတော့မြင်းရပွန်ရရှိရအကောင်လေးရေတွက်ကြည့်မယ်ဆိုလို့ရှိရင်ရထား9မှတ်အဖြူရဲ့မြင်းရကြတော့3မှတ်ရှိရဒီပွန်ကကြတော့1မှတ်ရှိရအဲ့လိုဆိုတော့အနက်ကအကောင်ตาရတယ်လို့ပြောလို့ရပါတယ်သူက9မှတ်ဖြူက4မှတ်ဆိုတော့ဒါပေမဲ့လို့ဒီနေရာမှာဖြူကမြင်းနဲ့ခွာချက်လုပ်ပြီးတော့ဒီအနက်ရထားကိုစားလို့ရပါတယ်ဘယ်လိုလုပ်မလဲဒီနေရာမှာကြည့်မယ်ဆိုရှင်မြင်းကဒီ 5 square ကိုသွားပြီးတော့ကင်းရဲ့ရထားရဲ့နှစ်ကောင်လုံးကိုချိန်လို့ရမြင်ရပါလိမ့်မယ်လုပ်ကြည့်ပါမယ်95 check အဲ့လိုဆိုရှင်မြင်းကဒီကင်းကိုလည်းစားမဲ့ချိန်ထားတယ်ရထားကိုလည်းစားမဲ့ချိန်ထားတယ်တကောင်ပြင်းရင်တကောင်စားမှာပါအဲ့လိုဆိုတော့ကင်းမဲ့ရှာသွားပါလိမ့်မယ်ဘာလို့လဲဆိုတော့ကင်းကြောက်သွားမယ်ဆိုလို့ရှိရင်ပွဲပြီးသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ပါအနက်ကကင်းရှောင်ရတာမျိုးလုပ်မယ်အဲ့လိုဆိုရှင်သူ့ရဲ့ယထာကိုစားပလိုက်မယ်အဲ့လိုဆိုရှင်အဖြူကယထာတစ်လုံးပလိန်ရသွားပါပြီဒီဥစ္စာကိုတော့ခွာကွက်လုပ်တယ်ကင်းကိုချက်လို့ရှိရင်တော့ခွာချက်လုပ်တယ်ဆိုပြီးတော့ခေါ်ပါတယ်ပြန်ကြည့်မယ်ဆိုလို့ရှိရင်ကင်းရဲ့ယထာရဲ့နှစ်ကောင်ခွာချက်လုပ်တဲ့အကွက်ကိုမြင်းရသွားနိုင်တယ်ဒီလှဲ့မှာအဲ့တော့ကြောင့်မလို့ဒီမျိုးခွာလိုက်တယ်ဆိုတာကတော့ကင်းရဲ့ရထားရဲ့နှစ်ကောင်လုံးကိုတစ်ပြိုင်တည်းချိန်ပြီးတော့ကစားလိုက်တာပါအခုကတော့ချက်ပါချက်ထားတဲ့အတွက်ကြောင့်မလို့ခွာချက်လို့လည်းပြောလို့ရပါတယ်ကင်းဟာတနေရာရှောင်သွားတဲ့အခါရထားကိုပလိန်ကြီးစားမယ်အဲ့ဒီအဖြစ်အကောင်သာရပါတယ်ဒီနေရာမှာကြည့်မယ်ဆိုရှင်လည်းနက်ကင်းရောကွင်းရောနှစ်ကောင်လုံးကိုတစ်ပြိုင်တည်းချိန်လို့ရတဲ့အကွက်ကိုဖြူမြင်းရသွားလို့ရနေပါတယ်ဘယ်အကွက်များဖြစ်မလဲစဉ်းစားကြည့်ပါဦးဟုတ်ပါတယ်ဒီနားက D5 ကွက်ပါမြင်းကဒီလိုမျိုးခုံလိုက်လို့ရတယ်အဲ့လိုခုံလိုက်မယ်ဆိုရှင်ခွာချက်လုပ်လိုက်တာပါပဲကင်းကိုလည်းချိန်လိုက်တယ်ကွင်းကိုလည်းစားမယ်ချိန်လိုက်တယ်အဲ့လိုဆိုတော့နက်ကင်းကရှောင်ရလိမ့်မယ်ရှောင်ရတဲ့အခါဒီနားကနေပြီးတော့စားမယ်အဲ့ဒီအဖြစ်ကွင်းရပါလိမ့်မယ်တခါလေကြားလို့ရှင်ခွာကွက်တွေခွာချက်တွေလုပ်တဲ့အခါကျရင်နှစ်ကောင်ထပ်ပို့ပြီးတော့ခွာနိုင်တာမျိုးတွေရှိနေတတ်ပါတယ်ဒီ position လေးကိုချက်ကြည့်ကြည့်ပါဒီနေရာမှာဖြူမြင့်ကဒီစိတ်ကွက်ကနေပြီးတော့ချက်လိုက်မယ်ဆိုရှင်3ကောင်ကိုခွာနိုင်တာမြင်ရပါလိမ့်မယ်အဲ့လိုဆိုတော့ဒီနေရာမှာ96 check ဆိုပြီးတော့ချက်လိုက်မယ်ကင်းရယ်ကွင်းရယ်ယထာရယ်3ကောင်လုံးကိုချိန်ထားနိုင်ပါတယ်နောက်တော့ကျွန်တော်သိလောက် family fork ဆိုတော့အမသိဘူးအဲ့လိုခေါ်ပါတယ်တုံးတမာကြီးမိသားစုကြီးချက်တာပါအဲ့လိုချက်တဲ့အခါကြလို့ရှိရင်အနက်ကဘာရွှေ့မလဲကင်းမဲ့ရှောင်ရပါလိမ့်မယ်ရင်းနဲ့ချက်တဲ့အခါကြလို့ရှိရင်တခုထူးခြားချက်ရှိပါတယ်ကာလို့မရပါဘူးဘာလို့လဲဆိုတော့မြင်းတွေကခုံပြီးတော့သွားတဲ့အတွက်ကြောင့်မလို့သူတို့ကာလို့မရပါဘူးအဲ့အတွက်ကြောင့်မလို့ဒီနေရာမှာကင်းကတနေရာရှောင်ခဲ့မယ်ဆိုရှင်မြင်းကဒီနေရာမှာကွင်းရောယထာရောနှစ်ကောင်တည်းတစ်ကောင်စားလို့ရတယ်အဲ့လိုဆိုရှင်ညတော့နဲတန်မိုးကြီးရဲ့အကောင်စားတာပိုကောင်းပါလိမ့်မယ်ရေဦးရအပြင်ကတော့ဆိုလိုတာကတော့ကွင်းက6မှတ်ယထာက9မှတ်ရှိရဲအဲ့လိုဆိုတော့6မှတ်တန်နဲ့တန်မိုးကြီးရဲ့ကွင်းကြီးကိုကောက်စားပလိုက်မယ်ဒီနေရာမှာအနက်ကမြင်းနဲ့ပြန်စားလို့ရမယ်စားဖြင့်ကစားနိုင်ပါတယ်
တခါလေကြားလို့ရှိရင်တချို့အနေထားတွေမှာခွာချက်လုပ်ဖို့အတွက်ကချက်ချင်းမဖြစ်နိုင်တာမျိုးတွေအဲ့လိုမျိုးခွာချက်လုပ်ဖို့အတွက်ကိုယ်တိုင်ဖန်တီးယူတာမျိုးတွေရှိတတ်ပါတယ်ဒီနောက်မှာပဲတစ်ချက်ကြည့်ကြည့်ပါတကယ်လို့များမြင်းကဒီ C7 အကွက်ကိုခုံလိုက်နိုင်မယ်ဆိုရှင်ကွင်းကိုတော့ချိန်လိုက်နိုင်ပါလိမ့်မယ်ဒါပေမဲ့လို့ကင်းကိုတော့ချိန်နိုင်မှာမဟုတ်ပါဘူးဘာလို့လဲဆိုတော့မြင်းကွက်မှာမရှိရတဲ့ကြောင့်မလို့ပါတကယ်လို့ဒါအနက်ကင်းကဒီ E8 လို့ကွက်မျိုးမှာရှိနေမယ်ဆိုလို့ရှိရင်တော့ခွာချက်ဖြစ်ပါလိမ့်မယ်အဲ့လိုဆိုတော့ဘယ်လိုလုပ်မလဲဒီနေရာမှာနောက်ထပ် tactics လေးတစ်ခုကိုထပ်သုံးလို့ရပါတယ်အဲ့ဒါကတော့ deflection ဆိုတဲ့ tactics ပါနောက်ပိုင်းကျတော့မှပဲအသေးစိတ်ပြောချင်ပြောပါမယ်ဒီနားမှာဆိုလို့ရှိရင် rookie check ဆိုပြီးတော့ချက်လိုက်လို့ရတယ်အဲ့ခါကျရင်နက်ကင်ကယထာကိုစားရပါလိမ့်မယ်တကယ်လို့ယထာကိုမစားဘဲနဲ့ဘော်တက်ရှောင်တာပဲဖြစ်ဖြစ်လုပ်ခဲ့မယ်ဆိုရှင်နောက်ကကွင်းကစားခံရမှာပါအဲ့လိုဆိုတော့ကင်းကယထာကိုစားရလိမ့်မယ်ကင်းကရင်းခွာချက်လုံးနိုင်မဲ့နေရာကိုရောက်သွားပါပြီအဲ့ခါကျတော့မှရင်းနဲ့တရားနေပြီးတော့ခွာချက်လုံးမယ်အနည်းအားဖြင့်ကစားပြီးတော့ကင်းရှောင်သွားတဲ့အခါကွင်းကိုစားမယ်အဲ့လိုဆိုရှင်ဖြူကဒါရပါလိမ့်မယ်ပြန်ကြည့်မယ်ဆိုရှင်ဒီနေရာမှာဖြူကမြင်းနဲ့ခွာချက်လုံးချင်တယ်ဒါပေမဲ့လို့ကင်းကမြင်းခွာနိုင်မဲ့နေရာမျိုးမှာမရှိနေဘူးအဲ့အတွက်ကြောင့်မလို့ကင်းကိုဒီနေရာကိုဖျားခေါ်လိုက်တယ်ကင်းကအဲ့နေရာကိုဒီ E8 ကွက်ကိုရောက်သွားတဲ့အခါကျတော့မှဒီ C7 ကွက်ကနေပြီးတော့မြင်းနဲ့ခွာချက်လုံးတယ်အဲ့လိုနေရာပြင်ကစားပါတယ်ခွာကွက်တွေလောက်တာမြင်းနေလည်းပဲလုပ်လို့ရမှာမဟုတ်ပါဘူးခြံတဲ့ကောင်တွေနဲ့လည်းခွာလို့ရပါတယ်ဒီနောက်မှာကြည့်မယ်ဆိုရှင် rook c6 check ဆိုပြီးတော့ချက်လိုက်မယ်ဆိုရှင်ဖြူယထာကနက်ကင်းအောင်မြင်းအောင်နှစ်ကောင်လုံးကိုပြိုင်နဲ့တိုက်ထားတယ်အဲ့ဒါကြောင့်မလို့ကင်းရှောင်ရမယ်ချက်ထားတဲ့အတွက်ကြောင့်မလို့အဲ့ခါကျရင်မြင်းကိုစားမယ်အဲ့လိုဆိုရှင်ဖြူကယထာနဲ့ခွာချက်လုပ်ပြီးတော့ဒါရပါလိမ့်မယ်ဒီနေရာမှာချက်ကြည့်မယ်ဆိုရှင်လည်းဖြူက E4 တက်လိုက်လို့ရပါတယ် E4 တက်လိုက်မယ်ဆိုရှင်ပွန်းကမြင်းကိုလည်းချိန်ထားတယ် bishop ကိုလည်းချိန်ထားတယ်တကောင်ပြေးလို့ရှင်တကောင်စားမှာပါဒါကတော့ပွန်းနဲ့ခွာကွက်လောက်တာပါဥပမာ bishop ရှောင်သွားခဲ့မယ်ဆိုရင်မြင်းကိုစားမယ်မြင်းရှောင်သွားခဲ့မယ်ဆိုရှင် bishop ကိုစားမယ်စားဖြင့်ကစားလို့ရပါတယ်ဒီနောက်မှာကြည့်မယ်ဆိုရှင်တကယ်လို့ဖြူရွှေ့လိုက်တာဆိုလို့ရှင် bishop နဲ့ C5 ကွက်ကနေပြီးတော့ချက်လိုက်လို့ရပါတယ်။လို့ဆိုရှင်ကင်းကိုလည်းချိန်ထားတယ်။ယထာကိုလည်းချိန်ထားတယ်။ဒါလည်းခွာချက်ပါပဲ။ကင်းရှောင်ခဲ့မယ်ဆိုလို့ရှင်ယထာကိုစားမယ်။အဲ့လိုနေရာဖြင့်ဖြူကယထာကို blame ရမှာပါ။ဒီညမှာကြည့်မယ်ဆိုရှင်တကယ်လို့ဖြူရွှေ့လိုက်တာဆိုရှင်ဖြူကကွင်းနဲ့ခွာချက်လုပ်လို့ရပါတယ်။ဘယ်ကွက်ကလုပ်မလဲ။ဟုတ်ပါတယ်ဒီမှာ25 check ဆိုပြီးတော့ကင်းရယ်ယထာရယ် bishop ရယ်သုံးကောင်ကိုခွာချက်လုပ်လိုက်လို့ရတယ်ကင်းရှောင်ရပါလိမ့်မယ်အဲ့ခါကျရင်ကင်းရတနေရာရှောင်သွားတဲ့အခါယထာကိုစားလိုက်ရတယ် bishop ကိုစားလိုက်ရတယ်အဲ့လိုဆိုတော့နဲပို့ပြီးတော့ဓမိုးကြီးရဲ့ယထာကိုကောက်စားပလိုက်မယ်အဲ့လိုနေရာဖြင့်ဖြူအကောင်ထက်ရပါလိမ့်မယ်အဲ့လိုဆိုတော့ခွာချက်လုပ်တဲ့ဥစ္စာတွေကမြင်းနဲ့လည်းခွာလို့ရတယ်တခြားအကောင်တွေနဲ့လည်းခွာလို့ရတယ်ဆိုလိုချင်တာကတော့ကင်းရလွယ်လို့ခြံတဲ့အကောင်တွေဘယ်ကောင်နဲ့ဖြစ်ဖြစ်ခွာချက်လောက်တာမျိုးလုပ်လို့ရပါတယ်ကျွန်တော်နမူနာအနေနဲ့ကစားပွဲလေးတွေဟာခွာချက်လုပ်တဲ့အကြောင်းတွေခွာချက်လုပ်တဲ့အကွက်တွေကိုနည်းပြခြင်းပါတယ်အခုမြင်ရတဲ့ position ကတော့ Max DS နဲ့နံပါတ်ကအလီခိုင်တို့ကစားခဲ့တဲ့ကစားပွဲလေးကယူရာပါဒီနေရာမှာအလီခိုင်ကသူ့မြေကိုမောင်းထားတဲ့ဥစ္စာကိုပွဲထဲမှာKnight takes E3 ဆိုပြီးတော့စားသွားခဲ့ပါတယ်။ဘာလုပ်လိုက်တာလဲဆိုရှင်တော့ကင်းကိုဒီနေရာကိုမြှားခေါ်လိုက်တာပါ။အဲ့ခါကျတော့ဖြူက King takes E3 ဆိုပြီးတော့စားတယ်။ဒီနေရာမှာအနက်ကနေပြီးတော့ D4 check ဆိုပြီးတော့ချက်သွားခဲ့ပါတယ်။ကင်းရယ်မြင်းရယ်နှစ်ကောင်ကိုခွာချက်လုပ်လိုက်တယ်။အဲ့လိုဆိုတော့ကင်းရှောင်သွားတဲ့အခါ D takes C3 ဆိုပြီးတော့စားတယ်။ B takes C3 ဆိုပြီးတော့ပြန်စားတယ်။ဘာလို့လဲဆိုတော့ကင်းနဲ့ပြန်စားလို့မရပါဘူး။တခြားနဲ့ဒီကနေပြီးတော့ထောက်ထားပါတယ်တကယ်လို့ယထာနဲ့ပြန်စားခဲ့မယ်ဆိုရှင်လည်းဘီရှော့နဲ့စားပြီးတော့နက်ကအကောင်သားရမှာပါအဲ့လိုဆိုတော့ဖြူကပိုးနဲ့ပဲပြန်စားလိုက်တယ်ဖြူဘက်က C5 မှာထပ်ပုံးဖြစ်သွားတယ်
A5 ပုံက isolated ပုံဖြစ်သွားတယ်ပြောရမယ်ဆိုရှင်အနက်ကအကောင်မှာအရေးအတွက်မှာတိတာဒါမရပြီမဲ့လို့ position မှာဒါရသွားပါတယ်သူ့မှာဒီနားမှာဆိုရှင် open file တွေရှိနေရယ်ဖြူကင်းရလဲအလဲကောင်မှာညံ့နေရယ်အနည်းအားဖြင့်အလီခိုင်ကစားသွားခဲ့ပါတယ်ဒါလေးပဲပြန်ကြည့်မယ်ဆိုရှင်ဒီနေရာမှာအနက်ကသူ့ပုံနဲ့ဒီကနေပြီးတော့ခွာချက်လုပ်ခြင်းနဲ့ကင်းကိုဒီနေရာကိုရအောင်ပို့ခြင်းနဲ့လို့ဆိုတော့ဘာလုပ်လိုက်လဲဆိုတော့ Nitex E3 စားပြီးတော့ကင်းကို deflection လုပ်လိုက်တယ်ကင်းကလာစားလိုက်တဲ့အခါအိမ်မြားခေါ်ရတဲ့မြင်းကိုပြေးစားတဲ့အခါ D4 check ဆိုပြီးတော့ချက်ပါတယ်ကင်းရှောင်ကတော့မြင်းကိုစားတယ်ပုံနဲ့ပြန်စားတယ်အဲ့ဒီအပြင်အနက်က position မှာဒါရသွားပါတယ်အခုမြင်ရတဲ့ position လေးကလည်းအလီခိုင်ကစားပွဲတစ်ခုပါပဲဖြူဘက်ကအလီခိုင်ကစားပြီးတော့နောက်ဘက်ကနေပြီးတော့ Louis Scottice ကနေပြီးတော့စားပါတယ်ပွဲမှာဖြူကခွာကွက်လို့သွားခဲ့ပါတယ်တခြားတော့စဉ်းစားကြည့်ပါအောင်ဘယ်လိုမျိုးခွာလို့ရလဲဆိုတော့ပုံနဲ့ခွာသွားခဲ့တာပါတကယ်လို့များ B4 ရွှေ့ရမယ်ဆိုတဲ့အကွက်လေးကိုတွေးခဲ့ဆိုရင်တော့ခွာကွက်လေးကိုတွေးခဲ့ဆိုရှင်တော့ပထမဆယ်မှန်ကန်ပါတယ်ဒါပေမဲ့ B4 တန်းတက်လို့မရပါဘူးတန်းတက်ခဲ့မယ်ဆိုရှင်bishop နဲ့ဖြစ်ဖြစ်ကွင်းနဲ့ဖြစ်ဖြစ်စားလိုက်လို့ရတယ် AB ပုံအဲ့လိုဆိုတော့ဒီ bishop ကိုအရင်ရှင်းရပါမယ်ပွဲမှာအလီခိုင်က rotate C5 ဆိုပြီးတော့စားသွားခဲ့ပါတယ်နက်ကနေပြီးတော့ကွင်းနဲ့ပြန်စားလို့မရပါဘူးကွင်းနဲ့ပြန်စားရင် bishop နဲ့ပြန်စားမှာပါပြောရမယ်ဆိုရှင်ကွင်းက6မှတ်ရထားက9မှတ်အဲ့လိုဆိုတော့နက်ကလဲလို့ရှင်မတန်ပါဘူးပွဲမှာနက်ကရထားနဲ့ပြန်စားတယ်ကွင်းနဲ့စားလို့မရတော့စားလို့ရှင်နှိမ့်မှာဖြစ်တဲ့အတွက်ကြောင့်မလို့အဲ့တော့မှပဲဖြူက B4 ဆိုပြီးတော့တက်ပါတယ်ဘာလုပ်လိုက်တာလဲကွင်းရဲ့ရထားရဲ့နှကောင်ခွာချိန်လိုက်တာပါကွင်းရှောင်သွားခဲ့မယ်ဆိုရှင်ရထားကိုစားမယ်ရထားရှောင်သွားခဲ့မယ်ဆိုရှင်ကွင်းကိုစားမှာပါပွဲမှာအနက်က rook b8 ဆိုပြီးတော့ဖြူကွင်းကိုပြန်ပြီးတော့ပင်လုပ်ပါတယ်တကယ်လို့ဖြူပုံးကဒီကွင်းဖြစ်ဖြစ်ရထားဖြစ်စားခဲ့မယ်ဆိုရှင်နောက်ကကွင်းကိုအနည်းဆုံးတော့ပြန်စားပြီးတော့အကောင်လေးရမ်းမလျော့အောင်လုပ်မယ်ဆိုပြီးပြင်တာပါအလီခိုင်ကရိုးရှင်းမဲ့ bishop C5 ဆိုပြီးတော့ကောက်စားပါတယ်ရထားတစ်ကောင်ကို plain ကြီးကောက်စားလိုက်တာပါအဲ့လိုဆိုတော့အကောင်လေးပြန်ရေးထွက်ကြည့်မယ်ဆိုရှင်မြင်းတစ်ကောင် plain ကြီးတာနေရမြင်ရပါလိမ့်မယ်ဒီနေရာမှာပုံးနဲ့ကွင်းကိုစားလိုက်လဲရပါတယ်အဲ့လိုဆိုရှင်ဒီရထားကနောက်ကကွင်းကိုလာစားမယ်ရထားနဲ့ပြန်စားမယ်အဲ့လိုဆိုရှင်လဲဖြူကအကောင်သာရပါတယ်ပြန်ကြည့်မယ်ဆိုရှင်ဒီနေရာမှာဖြူက B4 တက်ပြီးတော့နှစ်ကောင်ခွာခြင်းနဲ့ဒါမဲ့ချက်ချင်းတန်းခွာလို့မရဘူးဘာလို့လိုက်လဲဆိုရှင်ရထားနဲ့ bishop ကိုပြေးစားပါတယ်အဲ့လိုစားပြီးတော့မှခွာပါတယ်ဒီနားလေးမှာတခုတည်ထားမိမှာပါဒီ bishop ကို bishop နဲ့တွားစားရင်မကောင်းပါဘူးဘာလို့လဲဆိုရှင်ဒီနေရာမှာရထားနဲ့ပြန်စားမယ်အဲ့လိုဆိုရှင်ဒီလိုမျိုးခွာလို့မရပါဘူးအဲ့လိုခွာချိန်မယ်ဆိုလို့ရှင်ဒီနေရာမှာ rotate C1 check ဆိုပြီးတော့အနက်ကပြေးချက်လို့ရတယ်ကင်းကိုချက်ထားတဲ့အတွက်ကြောင့်မလို့ဒီကွင်းကိုစားချိန်မရှိပါဘူးဒီရထားကိုပဲစားရမယ်အနက်က B4 ပုံကိုပြန်စားမယ်အဲ့လိုဆိုရှင်ဖြူကအကောင်သာမရပါဘူးအားကြောင့်မလို့ဒီ position မှာအလီခိုင်ကရထားနဲ့ပြေးစားပါနက်ကရထားနဲ့ပြန်စားတယ်ခုနကလိုမျိုးဒီကနေပြီးတော့လာစားချက်မဲ့အကွက်မျိုးတွေမရှိပါဘူးဒီရထားကလဲပြီးသွားပါပြီအဲ့တော့မှပဲ B4 တက်ပြီးတော့နှစ်ကောင်ခွာပါတယ်အနက်က rook b8 ရွှေ့ပြီးတော့ကစားကြည့်ရဲဒါပေမဲ့မထူးပါဘူး bishop C5 ဆိုပြီးတော့ plain ကောက်စားတယ်ဖြူအကောင်သာရသွားပြီးတော့နောက်ပိုင်းတွေမှာရွှေ့ပြီးတော့နိုင်သွားပါတယ်ဒီ position လေးကတော့ဖြူဘက်ကအလီခိုင်နဲ့နက်ဘက်ကမွန်တီဆယ်လီတို့ကစားပွဲကယူရာပါအခုလက်မှာအနက်က F5 ဆိုပြီးတော့တက်ခဲ့ပါတယ်ဒီနောက်မှာတစ်ချက်လောက်စဉ်းစားကြည့်ပါအောင်အဖြူအနေနဲ့အနက်အကောင်နှစ်ကောင်ကိုခွာလို့ရနိုင်မဲ့အကွက်ရှိပါတယ်ဘယ်အကွက်ကနေပြီးတော့စလုံးမလဲဟုတ်ပါတယ်ဒီနေရာမှာအလီခိုင်က E-Tax asset ဆိုပြီးတော့ဖြတ်စားခဲ့ပါတယ်ဘာလို့လိုက်တာလဲဆိုရှင်ဒီပုံကိုရှင်းလိုက်တာပါနက်ကပြန်စားတယ်အဲ့ခါကျတော့မှ F5 ဆိုပြီးတော့တက်ခွာပါတယ်
မြင်းရဲ့ Bishop ရဲ့နှစ်ကောင်ချိန်လိုက်တယ်။တစ်ကောင်ပြင်းရင်တစ်ကောင်စားမယ်ဆိုပြီးတော့လှုပ်လိုက်တယ်။နက်ကတစ်ကောင်ပေးရမယ်အတူမထူးဆိုပြီးတော့ Knight Ace D4 စားတယ်။ C Ace D4 ပြန်စားတယ်။အဲ့လိုနဲ့ဖြူက minor piece တစ်လုံးရပါပါတယ်။ Bishop Ace D4 check King G2 Rook E8 စားပြင်ကစားတယ်။နောက်ပိုင်းတွေကတော့တိတ်ပြီးတော့မဆက်တဲ့အတွက်ကြောင့်မလို့မပြောတော့ပါဘူး။ဖြူကတာပါတယ်။ပြန်ကြည့်မယ်ဆိုရှင်ဒီလှည့်မှာနက်က F5 ဆိုပြီးတော့တက်လာတယ်။လူမျိုးနှစ်ကွက်တစ်ခါရဲတန်းတက်လာတယ်။ဘေးနားမှာလည်းကိုယ့်ရဲ့ပွန်းအားရှိနေတဲ့အတွက်ကြောင့်မလို့ဖြတ်စားလို့ရပါတယ်။အဲ့လိုနဲ့ဖြူက E takes F6 စားတယ်။ဒီ F5 ကွက်မှာရှိနေတဲ့ပွန်းကိုရှင်းထုတ်လိုက်တယ်။ကိုယ့်ရဲ့ပွန်းကို F5 တက်လို့ရအောင်လုပ်လိုက်တယ်။နက်ကပြန်စားတဲ့အခါပြန်မစားလို့လည်းမရပါဘူး။ပြန်မစားဘူးဆိုရင်ဒီ Bishop ကို plane စားမှာပါ။အဲ့လိုဆိုနက်ကပြန်စားတယ်။အဲ့တော့မှပဲ F5 တက်ပြီးတော့ခွာပါတယ်။အဲ့လိုနဲ့ဖြူကအသာရပါပါတယ်။ဒီ position လေးကတော့ဖြူဘက်ကအလီခိုင်နဲ့နက်ဘက်က Freeman တို့ကစားခဲ့တဲ့ပွဲဟာယူရာပါ။ပွဲမှာအလီခိုင်ကဒီနေရာမှာ Knight Ace Ace check ဆိုပြီးတော့ကစားသွားခဲ့ပါတယ်။တော်တော်လေးကောင်းတဲ့ move ပါ။ဘာလို့လိုက်တာလဲဆိုရှင်မြင်းကို F5 ကွက်ကနေဖယ်ပြီးတော့ရှောင်ပေးလိုက်တယ်။နက်ကနေပြီးတော့အိမ်မြင်းကိုသွားစားတဲ့အခါမစားလို့လည်းမရပါဘူး။ချက်ထားတဲ့အတွက်ကြောင့်မလို့ပါ။ F5 ဆိုပြီးတော့ဖြူကပြန်တက်ပါတယ်။မြင်းပေးလိုက်ရပြီမဲ့လို့ဒီနေရာမှာမြင်းတစ်ကောင်ပြန်ရပါတော့မယ်။ဘာလို့လဲဆိုတော့ကွင်းရဲ့မြင်းရဲ့နှစ်ကောင်ခွာထားတဲ့အတွက်ကြောင့်မလို့ပါ။နက်ကဒီနေရာမှာကွင်းရှောင်သွားတယ်။တကယ်လို့များကွင်းကမြင်းကိုကားတဲ့အနေနဲ့ဒီလိုမျိုးရှောင်ခဲ့မယ်ဆိုလို့ရှိရင်လည်းဒီနေရာမှာဒီစစ်ကပုံကို Bishop ရဲ့ရထားရဲ့နှစ်ကောင်နဲ့ချိန်ထားတဲ့အတွက်ကြောင့်မလို့ဖြူကအသာရမှာပါပဲ။ဒီပုံကိုစားပြီးတော့ပွဲမှာတော့နက်ကQueen E7ဆိုပြီးတော့ရွှေ့ရဲ့ဖြူကမြင်းကို play စားပါတယ် F8 G6 Bishop F8 Queen C4 check King G7 Bishop Ace D6 အဲ့လိုစားပြီးတော့ဖြူကနိုင်သွားပါတယ်နက်ကရှုံးပေးပြီးတော့ဘာလို့လဲဆိုရင်ဒီနေရာမှာ rotate D6 စားလို့ရှိရင် rotate D6 ပြန်စားမယ်ကွင်းနဲ့ပြန်စားလို့မရပါဘူးဘာလို့လဲဆိုတော့ဖြူကွင်းကဝင်လာပြီးတော့ချက်တာကြီးလုံးဝမလို့ပါဒါမဲ့ဒါခွားခွားနဲ့တိတ်မဆိုင်တော့ပါဘူးအဲ့လိုဆိုခွားခွားလုပ်တဲ့အကြောင်းပဲတစ်ချက်လောက်ပြန်ပြောပါမယ်အလီခိုင်ကဒီနေရာမှာ Knight Ace Ace ဆိုပြီးတော့သူ့မြေကိုကျွေးပြီးတော့ကစားတယ်နက်ကပြန်စားတဲ့အခါ F5 တက်ပြီးတော့ခွာပါတယ်ပေါ်နဲ့တက်ခွာတဲ့အခါကွင်းရှောင်သွားတော့မြင်းကိုစားတယ်ဒါလေးပြချင်တာပါဒါလည်းအလီခိုင်ရဲ့ကစားပွဲပါပဲဖြူဘက်ကအလီခိုင်နဲ့နက်ဘက်ကဒီကွန်ဇဲလက်စ်တို့ကစားခဲ့တာပါဒီပွဲထဲမှာအလီခိုင်က Knight Ace Ace ဆိုပြီးတော့ကစားသွားခဲ့ပါတယ်ဘာလို့လိုက်တာလဲဆိုရှင်တော့ပေါ်နဲ့တက်ခွာခြင်းတဲ့အတွက်ကြောင့်မလို့မြင်းကိုရှောင်ပေးလိုက်တာပါရိုးမရှောင်ပါဘူးနက်ပုံပြေးစားပြီးတော့ရှောင်ပါတယ်ပွဲထဲမှာနက်က King Ace Ace ဆိုပြီးတော့ပြန်စားတယ်ဒီနေရာမှာပေါ်နဲ့ပြန်စားခဲ့မယ်ဆိုရှင်ဒီနားကနေပြီးတော့တခါရဲတက်ခွာမှာပါအားကြောင့်မလို့နက်ကကင်းနဲ့ပြန်စားတယ်တစ်ချက်လောက်စဉ်းစားကြည့်ပါဦးကင်းကိုခွားကွက်လုံးနိုင်မယ့်နေရာကိုဘယ်လိုပြန်ပို့မလဲဆိုတော့ဟုတ်ပါတယ်ဒီနေရာမှာ Rook A1 check ဆိုပြီးတော့ချက်သွားခဲ့ပါတယ်ယထာကဒီ A5 ကနေပြီးတော့ဖြတ်ချက်ထားတဲ့အတွက်ကြောင့်မလို့ကင်းကဒီရှေးကွက်တွေကလည်းသွားလို့မရတဲ့အတွက်ကြောင့်မလို့ကင်း P6 ဆိုပြီးတော့ပြန်ရွှေ့ရဲအဲ့လိုဆိုကင်းရဲ့ယထာရဲ့ကခွားကွက်လုံးနိုင်မယ့်နေရာကိုပြန်ရောက်သွားပြီC5 check ဆိုပြီးတော့ချက်တယ် King B5 C Ace D6 အဲ့ဒီအပြင်ကစားပြီးတော့ဖြူကအသာရပြီးတော့နောက်ပိုင်းမှာနိုင်သွားပါတယ်ပြန်ကြည့်မယ်ဆိုရှင်ဒီ position မှာလီခိုင်ကသူ့မြင်ကိုဖယ်ပြီးတော့ပေါ်နဲ့တက်ပြီးတော့ခွာသွားခဲ့တာပါတကယ်လို့သာဖြူမှာယထာရှိမနေဘူးဆိုလို့ရှိရင်တော့မြင်းနဲ့ပြန်စားရင်ကင်းနဲ့ပြန်စားပြီးတော့ခွာကွက်တက်လို့မရမှာမဟုတ်ပါဘူးဒါမဲ့လို့အခုအနေထားမှာနောက်မှာယထာကြီးရှိနေပါတယ်အဲ့အတွက်ကြောင့်မလို့ဖြူကအဲ့လိုမျိုး A6 ပုံပြေးစားတယ်ကင်းနဲ့ပြန်စားတယ်ခါနောက်ကနေပြီးတော့ချက်ပြီးတော့ကင်းကိုရှောင်ခိုင်းလိုက်တယ်အဲ့တော့မှပဲ C5 ပြီးဆိုပြီးတော့တက်ချက်ပါတယ်ကင်းရှောင်သွားတဲ့အခါယထာကိုစားတယ်အဲ့လိုနဲ့ကစားခဲ့ပါတယ်ပေါ်နဲ့ခွာတဲ့အကြောင်းလေးပြောပြီးတော့ကွင်းနဲ့ခွာတဲ့အကြောင်းလေးပြပါမယ်
ဒီ position လေးကတော့ဖြူဘက်က Lasker နဲ့နှစ်ဘက်က Misas တို့ကစားခဲ့တဲ့ပွဲကယူရာပါစဉ်းစားကြည့်ပါအောင်ဒီနေရာမှာကွင်းနဲ့ဘယ်လိုမျိုးခွာလို့ရမလဲခွာချက်လုပ်လို့ရမလဲဆိုတော့ဟုတ်ပါတယ်ဒီနေရာမှာ27 check ဆိုပြီးတော့ခွာချက်လုပ်လို့ရပါတယ်ကင်းရဲ့ရထားရဲ့နှစ်ကောင်လုံးကိုတစ်ပြိုင်တည်းချိန်လိုက်တယ်ပွဲထဲမှာ Misas ကကင်းကြီးရိတ်ဆိုပြီးတော့ရွှေ့ရဲ့အခါ Quintex D8 ဆိုပြီးတော့ Lasker ကစားတယ်အဲ့လိုနဲ့ဖြူကရထားရပါပါတယ်ဒီ position လေးကတော့ဖြူဘက်က Kasparov နဲ့နှစ်ဘက်က Anthony Mines တို့ကစားခဲ့တဲ့ပွဲကယူရာပါပွဲထဲမှာအခုနေထားမှာ Kasparov က 8xb4 ဆိုပြီးတော့စားသွားခဲ့ပါတယ် Mines က 8xb4 ဆိုပြီးတော့ပြန်စားတယ်ဒီနားမှာတစ်ချက်လောက်စဉ်းစားကြည့်ပါအောင်ဖြူအနေနဲ့ဘယ်လိုမျိုးခွာခွက်လုပ်လို့ရမလဲဆိုတော့ဟုတ်ပါတယ်ဒီနေရာမှာ Bishop takes a6 ဆိုပြီးတော့ဖြူအားစားသွားခဲ့ပါတယ်ရထားနဲ့ပြန်စားတဲ့အခါ Queen D2 ဆိုပြီးတော့ရွှေ့သွားခဲ့ပါတယ်။ဘာလုပ်လိုက်တာလဲဆိုရင် B4 မှာရှိနေတဲ့ပုံးရဲ့ခုနက Bishop နဲ့စားလိုက်လို့ပြန်လာစားတဲ့ရထားရဲ့ကိုခွာလိုက်တာပါ။ဒီနားလေးမှာပဲ Mines ကအရှုံးပေးသွားခဲ့ပါတယ်။ဘာလို့လဲဆိုရှင်ရထားရှောင်လို့ရှင်ဒီ B4 ပုံးကစားခံရမှာပါ။ကွင်းနဲ့ခွာတဲ့အကြောင်းလေးပြောပြီးတဲ့နောက်မှာတော့ရထားတို့ Bishop တို့နဲ့ခွာတဲ့အကြောင်းလေးပြချင်ပါတယ်။ဒီ position လေးကတော့ဖြူဘက်က Ariza Munoz နဲ့နှစ်ဘက်က Matsui တို့ကစားခဲ့တဲ့ပွဲလေးပါအခုလည်းအနှံ့ရွှေ့လဲပါဒီနေရာမှာ Yui က Rook D5 ဆိုပြီးတော့ရွှေ့သွားခဲ့ပါတယ် Bishop ရဲ့မြင်းရဲ့နှစ်ကောင်လုံးကိုခွာချိန်လိုက်တယ်ဒါရထားနဲ့ခွာလိုက်တာပါဖြူကပွဲထဲမှာမထူးဆိုပြီးတော့ Bishop takes E8 ဆိုပြီးတော့နောက်ကရထားကိုပြေးစားတယ်နောက်က Rook takes G5 ဆိုပြီးတော့ပြန်စားတယ်ကွင်းကိုလှမ်းတိုက်လိုက်တယ်ကွင်းရှောင်သွားတဲ့အခါဒီနေရာမှာ Bishop takes G2 check ဆိုပြီးတော့ထပ်ခွာပါတယ်ဒါကတော့ Bishop နဲ့ခွာတာပါ King E2 ရှောင်တယ် Bishop takes H1 စားတယ်ရထားနဲ့ပြန်စားတယ် Rook E5 check ဆိုပြီးတော့ကစားတယ်အဲ့လိုနဲ့ဒီနားမှာပဲဖြူကရှုံးပေးသွားပါတယ်ပြန်ကြည့်မယ်ဆိုရှင် UE ကဒီနေရာမှာနှစ်ဆင့်ခွာသွားပါအရင်ဆုံးရထားနဲ့ခွာတယ် Bishop နဲ့မြင်းနဲ့ဟုတ်သူကနောက်ကရထားကိုပြေးစားတော့မြင်းကိုပြေးစားတယ်ကွင်းကိုချိန်လိုက်တယ်နောက်ပြီးတော့နောက်ကပုံးကိုလည်းတိုက်လိုက်တယ်ကွင်းရှောင်သွားတော့ဒီနေရာမှာရရှောင်းနဲ့ထပ်စားပြီးတော့ထပ်ခွာတယ်ကင်းရှောင်သွားတော့ရထားကိုစားတယ်အဲ့လိုနဲ့နက်ကအကောင်သားရပါပါတယ်ခုနကနဲခတ်တဲ့ position ပြီးတော့အခုနဲလွယ်အားလေးပြပါမယ်ဒါလည်း UE ရဲ့ကစားပွဲပါပဲဖြူဘက်က Matsui နဲ့နက်ဘက်က Gaston တို့ကစားထားခဲ့ပါတယ်စဉ်းစားကြည့်ပါအောင်ဘယ်လိုခွာမလဲဆိုတော့ဟုတ်ပါတယ်ဒီနေရာမှာ Rook D7 check ဆိုပြီးတော့ King ရဲ့ Bishop ရဲ့နှစ်ကောင်ခွာချက်လုပ်လို့ရပါတယ်ရထားနဲ့ကာလို့မရပါဘူးရထားနဲ့ကာရင် Bishop နဲ့စားမှာပါအဲ့ခါကျတော့အနက်က King ရှောင်သွားတယ်အဲ့ခါကျတော့ Bishop ကိုစားတယ်အဲ့လိုနဲ့ဖြူက Bishop တစ်လုံးရလိုက်ပါတယ်ဒါကတော့ဖြူဘက်က Matsui နဲ့နှစ်ဘက်က Samage တို့ကစားခဲ့တဲ့ပွဲကယူရာပါပွဲထဲမှာဖြူက E5 ဆိုပြီးတော့ပွန်းတက်ပါတယ်လုံးချင်တာကတော့ဒီပွန်းကို pressure ပေးလိုက်တာပါမြင်းရဲ့ရထားရဲ့ပွန်းရဲ့၃အောင်နဲ့တိုက်ထားတယ်ဒီနေရာမှာအနက်ကမှားရွှေ့မိပါတယ် rotate C4 ဆိုပြီးတော့ပွန်းကိုပြေးစားတယ်အဲ့ခါကျတော့ F6 ပွန်းကလွတ်သွားပါတယ်အဲ့လိုနဲ့ဖြူက rotate F6 ဆိုပြီးတော့စားချက်တယ် King ရဲ့ Bishop ရဲ့ပွန်းရဲ့၃အောင်ခွာလိုက်တယ်ကင်းနဲ့ Bishop ကိုပြေးကားတဲ့အခါပုံးပြေးစားတယ်အဲ့လိုနဲ့ဖြူကအကောင်သာရပြီးတော့နောက်ပိုင်းမှာနိုင်သွားပါတယ်ဒါကတော့ဖြူဘက်က Botvinnik နဲ့နက်ဘက်က Model တို့ကစားခဲ့တဲ့ပွဲကယူရာပါပွဲထဲမှာအနက်က FTX E6 ဆိုပြီးတော့ကစားသွားခဲ့ပါတယ်တစ်ချက်လောက်စဉ်းစားကြည့်ပါဦးဒီနေရာမှာဖြူကဘယ်ကောင်နဲ့ဘယ်လိုခွာလို့ရလဲဆိုတော့ဟုတ်ပါတယ်ဒီနေရာမှာBishop C7 ဆိုပြီးတော့ရထားရဲ့ပုံးရဲ့နှစ်ကောင်ခွာလို့ရပါတယ်ပွဲမှာနက်ကမထူးဆိုပြီးတော့ Knight takes E5 E4 ဆိုပြီးတော့မြင်း sacrifice တွေကောက်လုပ်ပြီးတော့ပုံးနဲ့ပြန်စားတဲ့အခါရထားနဲ့ကွင်းကိုလှမ်းချိန်တယ်7 round နေဖြတ်တယ်အဲ့လိုမျိုးတွေရှောက်ရွှေ့ပါတယ်ဒါပေမဲ့ဖြူကအကောင်ရမ်းတာနေတဲ့အတွက်ကြောင့်မလို့ဒီနားမှာပဲအနောက်ကရှုံးပေးသွားပါတယ် position မှာလည်း draw တာနေတဲ့အတွက်ကြောင့်မလို့ဘာမှ counter play မရှိတော့တဲ့အတွက်ကြောင့်မလို့ပါ
လို့ဆိုပြကျင်တာကတော့ Bishop C7 ဆိုပြီးတော့ခွာတဲ့ဟာကိုပြကျင်တာပါဒီဟာကိုအနက်ကရထားရှောင်ခဲ့မယ်ဆိုရှင်ပုံကိုပလိန်စားမှာပါရထားမရှောင်မဲနဲ့ပုံကိုဥမာတကောင်ကောင်နဲ့ကာခဲ့မယ်ဆိုရှင်လည်းရထားကိုစားမှာပါအဲ့လိုမျိုး Bishop နဲ့ခွာတာဒီကွက်တွေကိုလည်းထိန်းထားရတဲ့အတွက်ကြောင့်မလို့ဒီချိန်ခံထားရတဲ့ရထားနဲ့လည်းပြန်ကာလို့မရပြန်ပါဘူးအားကြောင့်မလို့ဒီနားမှာဖြူအသားရပါပါတယ်။ Bishop နဲ့ခွာတဲ့အကြောင်းတွေကတော့ရန်ကြီးအသေးစိတ်ပြောစရာမလိုတဲ့အတွက်ကြောင့်မလို့နည်းနည်းကြော်လိုက်ပါမယ်။မြင်းနဲ့ခွာတဲ့အကြောင်းတွေဆက်ပြောပါမယ်။ဒါကတော့မီခိတာရဲ့ကစားပွဲရယူရာပါ။နဘကဘရွန်စတိုင်းကစားတာပြီးတော့ဖြူအတားကစားပါ။တစ်ချက်တော့စဉ်းစားကြည့်ပါအောင်ဒီနေရာမှာဖြူနေနဲ့ဘယ်လိုမျိုးနှကောင်ခွာချိန်လို့ရမလဲဆိုတာ။တကယ်လို့များNight C7 ဆိုတဲ့အကွက်လေးကိုရှာတွေ့ခဲ့ဆိုရင်တော့မှန်ပါတယ်ခင်ဗျာဘလို့လုံးမှာလဲဆိုရှင်မြင်းနဲ့ဒီကနေပြီးတော့ရထားကိုစားမဲ့ချိန်လိုက်မယ်ပွဲမှာ Bronstein က Rook C8 ဆိုပြီးတော့ရှောင်ပါတယ်အဲ့ခါကျတော့မှ Knight E6 ဆိုပြီးတော့ကွင်းရဲ့ရထားရဲ့နှကောင်ခွပြီးတော့ချိန်ပါတယ်အဲ့လိုနဲ့ကွင်းရှောင်ပြီးကစားတယ်မြင်းနဲ့ရထားကိုပြေးစားတယ်ဖြူကမြင်းနဲ့ရထားနဲ့လဲလိုက်ရပြီးတော့ပြောမယ်ဆိုရှင်9မှတ်နဲ့3မှတ်နဲ့လဲလို့ရှင်2မှတ်အသာရမယ်အဲ့လိုဆိုဖြူကအသာရပါပါတယ်ပြန်ကြည့်မယ်ဆိုရှင်ဒီနေရာမှာဖြူမြင်းကဒီ E6 လို့ကွက်မျိုးကနေပြီးတော့ကွင်းရဲ့ရထားရဲ့နှကောင်ခွာချိန်နေတာပါဘလို့သွားလဲဆိုရှင်ဒီကနေပြီးတော့မညီပါလုတ်ပြီးတော့သွားပါတယ် Knight C7 ဆိုပြီးတော့ရထားကိုအရင်ကောက်ချိန်လိုက်တယ်ကွင်းနဲ့ပြန်စားလို့မရပါဘူးနောက်မှရထားရှိပါတယ်မြင်းကိုထိန်းထားတယ်အဲ့လိုနဲ့ရထားကရှောင်သွားတဲ့အခါ Knight D6 ရွှေ့ပြီးတော့ကွင်းရဲ့ရထားရဲ့နှကောင်ခွာတယ်အဲ့လိုမျိုးကစားသွားခဲ့ပါတယ်ဒီတော့မှကြည့်မယ်ဆိုရှင်ဖြူကမြင်းနဲ့ရထားကိုစားမဲ့ချိန်ထားတယ်နောက်ပြီးတော့ရထားနဲ့မြင်းကိုစားမဲ့ချိန်ထားတယ်ပြောရမယ်ဆိုရှင်ဒါကို double attack လို့ခေါ်ပါတယ်ပွဲမှာအနက်က Ruby ရိတ်ဆိုပြီးတော့မှားရွှေ့မိပါတယ်တကယ်တော့ရထားကိုD8 ပဲဖြစ်ဖြစ်ဒါမှမဟုတ် E8 ပဲဖြစ်ဖြစ်အဲ့နှစ်ကွက်တည်းကတကွက်ကွက်ကိုပို့လိုက်မယ်ဆိုရှင်အနည်းဆုံးမြင်းမဲ့ပေးရမှာပါအဲ့လိုဆိုရှင်အကောင်ကညီနေအောင်ပါပဲသိကွာမှာမဟုတ်ပါဘူးဒါမဲ့ပွဲထဲမှာနက်က Ruby ရိတ်ဆိုပြီးတော့မှားရွှေ့မိပါတယ်အဲ့လိုဆိုဘယ်လိုခွာမလဲစဉ်းစားကြည့်ပါဦးဟုတ်ပါတယ်ဒီနေရာမှာ Knight D7 ဆိုပြီးတော့ဖြူကခွာသွားခဲ့ပါတယ်ရထားရဲ့ Bishop ရဲ့နှစ်ကောင်လုံးကိုပြိုင်နေချိန်ထားတယ်နက်ကရထားရှောင်သွားတဲ့အခါ Knight C8 ဆိုပြီးတော့ playing စားပါတယ်ရိုးစားတာမဟုတ်ပါဘူးကင်းကိုခြံရင်းနဲ့ကနေပြီးတော့စားတာပါအဲ့လိုဆိုကင်းရှောင်သွားတယ် Rook A5 check ဆိုပြီးတော့မိတ်လိုက်တယ်ကင်းကဘယ်မှပြေးစရာမရှိတော့ဘဲနဲ့ဒီနားမှာနိုင်သွားပါတယ်ဒါလည်းတားလေးရဲ့ကစားပွဲပါပဲဖြူကတားကစားသွားခဲ့တာပါပြန်ကြည့်မယ်ဆိုရှင်ဒီနေရာမှာဖြူကမြင်းရဲ့ရထားရဲ့နှကောင်လုံးကိုချိန်ထားတယ်ပွဲမှာအနက်က Ruby ရိတ်ဆိုပြီးတော့မှားရွှေ့ရဲ့အဲ့ဒါကိုဖြူကချင်းတုံးချပြီးတော့ခွာချိန်တယ်ရထားရှောင်သွားတယ်တကယ်လို့ရထားမရှောင်မဲနဲ့ Bishop ရှောင်ခဲ့မယ်ဆိုရှင်လည်းဒီနားမှာရထားကိုစား Bishop နဲ့ပြန်စားဒီမြင်းကိုပြေးစားအဲ့လိုဆိုရှင်ဖြူကအကောင်အများကြီးတာဝါမှာပါပဲပွဲမှာအနက်ကရထားရှောင်သွားတဲ့အခါလဲပိုဆိုးသွားပါတယ်မြင်းနဲ့ Bishop ကိုစားပြီးတော့ချက်တယ်မြင်းရှောင်သွားတဲ့အခါဒီနားကနေပြီးတော့ checkmate လုပ်လိုက်တယ်မြင်းကဒီကွက်ကိုထောက်ထားတယ်ရထားကကြောင့်ဒီနားကနေပြီးတော့ပိတ်ပြီးတော့ချက်ထားတယ်ကင်းကဘယ်မှပြေးစရာမရှိတော့ဘဲနဲ့မိတ်သွားပါတယ်အဲ့လိုဆိုလဲလွယ်အားလေးတစ်ခုကြည့်ပါမယ်ဒီနားမှာနက်ကနေပြီးတော့ခွာချက်လုံနိုင်မဲ့အကွာကိုရှာကြည့်အောင်ဟုတ်ပါတယ်ဒီနေရာမှာ Knight F4 check ဆိုပြီးတော့မြင်းနဲ့ကင်းနဲ့ရထားနဲ့ကိုခွာချက်လုပ်လို့ရပါတယ်ဒီ position လေးကတော့ဖြူဘက်က Paul Morphy နဲ့နဘက်က John Knott တို့စားခဲ့တဲ့ပွဲလေးပါအဲ့ဟာယူရာပါပွဲမှာ Morphy က Knight C7 check ဆိုပြီးတော့ကစားသွားခဲ့ပါတယ်ကင်းရဲ့ရထားရဲ့နှကောင်ခွာချက်လုပ်ထားတယ်အဲ့ခါကျတော့အနက်ကဒီမြင်းကိုစားလိုက်ရတယ်ဒီနေရာမှာ Morphy က Queen Takes Bishop ဆိုပြီးတော့ကင်းကိုလာချက်ပါတယ်
ဒီနားမှာပဲနတ်ကအရှုံးပေးသွားခဲ့ပါတယ်ဘာလို့လဲဆိုရှင်ဒီနေရာမှာဖြူရထား FIR နေဖြတ်ထားတယ်ဒီဘရှောက်ကဒီတာဝန်ကနေဖြတ်ထားတယ်အဲ့လိုဆိုတော့ကွင်းရလည်းဒီနားကြီးထိန်းထားရတော့ကြောင့်မလို့ခင်းရရှောင်လို့မရပါဘူးမြင်းတို့ကွင်းတို့နဲ့ပဲကာလို့ရပါလိမ့်မယ်မြင်းနဲ့ကာခဲ့မယ်ဆိုရှင်ပုံကိုပလိန်စားမှာပါလို့ဆိုရှင်နောက်လက်မှာမြင်းကိုထပ်စားမယ်ချိန်မယ်တကယ်လို့ကွင်းနဲ့ကာခဲ့မယ်ဆိုရှင်လည်းဘရှောက်နဲ့တခါရဲတန်းစားမှာပါအားကြောင့်မလို့ကောင်တော်နှိမ့်ဝါကြီးဖြစ်တဲ့အတွက်ကြောင့်မလို့အရှုံးပေးသွားခဲ့တာပါပြန်ကြည့်မယ်ဆိုရင်ဒီနေရာမှာမော်ဖီယာ Knight C7 check ဆိုပြီးတော့အရင်ချက်တယ်ခွာချက်လုပ်လိုက်တာပါပဲကင်းရယ်ရထားရယ် Bishop ရယ်၃កောင်ခွာထားတယ်နောက်ပြီးတော့အနက်ကွင်းအနေနဲ့မြင်းကိုစားလိုက်ရွာလွဲလို့တခြားကွက်မရှိပါဘူးဘာလို့လဲဆိုရှင် Bishop ကဒီအားဖြတ်ထားပြီးတော့ရထားကဒီအားဖြတ်ထားရတဲ့ကြောင့်မလို့အနက်ကင်းကဒီချက်ကွက်ကနေရှောင်လို့လည်းမရပါဘူးအနက်ကကွင်းနဲ့ကွင်းတိတ် C7 ဆိုပြီးတော့ပြန်စားလိုက်တယ်ပြောရမယ်ဆိုရှင်အဲ့ခွာချက်လောက်တာကွင်းကို deflection လုပ်လိုက်တာပါကွင်းကိုမြားခေါ်လိုက်တာပါဒီနားလေးရအောင်လို့ဘာလို့မြားခေါ်လိုက်တာလဲဆိုရှင်ဒီ bishop ကိုစားကျင်တဲ့အတွက်ကြောင့်မလို့ပါအဲ့လိုနဲ့ queen takes bishop ဆိုပြီးတော့စားချက်တယ်ဒီနားမှာပဲအဖြူနိုင်သွားပါတယ်ဒီ position လေးကတော့ဖြူဘက်ကအလီခိုင်နဲ့နံပါတ်ကလန်ဒေါ်တို့စားခဲ့တဲ့ပွဲလေးပါဒီညမှာအလီခိုင်က Knight F6 ဆိုပြီးတော့ရွှေ့သွားခဲ့ပါတယ်မြင်းနဲ့နတ်ရထားကိုစားမဲ့ချိန်လိုက်တယ်တကယ်လို့နတ်ရထားကရှောင်သွားခဲ့မယ်ဆိုရှင်ရထားကကာဝယ်ရတဲ့ဒီမြင်းကိုပလိန်စားနိုင်ပါတယ်အဲ့လိုဆိုတော့နတ်ကဒီနေရာမှာအဲ့မြင်းကိုပြေးစားတယ်ဖြူကအဲ့ခါကျတော့ခင်းနဲ့ရထားနဲ့ကိုနှစ်ကောင်ခွာချက်လုပ်လိုက်တယ်ပုံတက်ပြီးတော့ဒီနားမှာပဲဖြူကရထားနဲ့မြင်းနဲ့လဲပြီးတော့ဒါရသွားပါတယ်အဲ့လိုဆိုတော့ပြန်ကြည့်မယ်ဆိုရှင်လီခိုင်ကပုံတက်ပြီးတော့နှစ်ကောင်ခွာနိုင်မဲ့အကွက်ကိုမြင်းကျွေးပြီးတော့ကစားသွားခဲ့တာပါKnight F6ဆိုပြီးတော့ရွှေ့လိုက်တယ်ရထားကိုတိုက်လိုက်တယ်ရထားနဲ့ပြေးစားတဲ့အခါ E5 check ဆိုပြီးတော့တက်ချက်တယ်ကင်းရှောင်အောင်ရထားကိုစားတယ်အဲ့လိုလေးကစားသွားခဲ့ပါတယ်ဒီ position ကတော့ဖြူဘက်ကလန်ဒေါ်နဲ့နံပါတ်ကလီခိုင်တို့စားခဲ့တာပါပွဲထဲမှာဖြူက Rook F5 ဆိုပြီးတော့ရွှေ့ခဲ့ပါတယ်စဉ်းစားကြည့်ပါဦးနတ်အနေနဲ့ဘယ်လိုခွာလို့ရမလဲဆိုတာဟုတ်ပါတယ်ဒီနေရာမှာ G4 check ဆိုပြီးတော့ဒီခါကစားသွားခဲ့ပါတယ်ကင်းရထားရဲ့နှကောင်လုံးခွာချိန်လိုက်တယ်ဖြူကကင်းရှောင်ပြီးတော့ကစားတယ် G8 C3 စားတယ် Rook C5 စားတယ်ရထားချင်းလဲလိုက်ရတာဖြစ်လို့လောဆယ်မှာအကောင်ကညီနေတော့မှာပဲဒါပေမဲ့အခုလယ်မှာကင်းရယ်မြင်းရယ်ကတန်းနဲ့ဖြစ်နေပါတယ် Rook D4 check ဆိုပြီးတော့နက်ကပြေးချက်တယ်ပြောမယ်ဆိုရင်ရထားနဲ့ခွာချက်လုပ်လိုက်တာပါဖြူကကင်းရှောင်သွားတယ်အဲ့ခါ Rook B4 ဆိုပြီးတော့မြင်းကိုပြေးစားတယ်အဲ့လိုနဲ့နက်ကအကောင်သာရပြီးနောက်ပိုင်းနိုင်သွားပါတယ်ပြန်ကြည့်မယ်ဆိုရင်ဒီနေရာမှာနက်က G5 ဆိုပြီးတော့စားချက်တယ်တကယ်လို့ကင်းကနောက်ဆုတ်ခဲ့မယ်ဆိုရှင် G8 F3 စားလို့ရှင်တန်ပုံနဲ့ချက်တာခံရမှာပါတန်ပုံနဲ့ချက်တယ်ဆိုတာကတော့ဥမာဒီလိုမျိုးရှောင်ခဲ့မယ်ဆိုရင်ဒီနားကနေပြီးတော့ချက်မယ်ချက်တဲ့ခါကြလို့ရှင်ဖြူကဒီရထားကိုသွားစားချိန်မရှိပါဘူးကင်းကိုချက်ထားရတဲ့ကြောင့်မလို့ကင်းရှောင်ရပါလိမ့်မယ်ဒါမှမဟုတ်စားရပါလိမ့်မယ်အဲ့လိုဆိုတော့ကင်းရှောင်သွားလို့ရှင်ဒီရထားစားခံရမယ်အကောင်အများကြီးနေသွားပါလိမ့်မယ်အားကြောင့်မလို့ဒီနားမှာခွာချက်လုပ်တဲ့အခါလူမျိုးရှောင်လို့မဖြစ်ပါဘူးဒီနားကနေချက်မဲ့အတွက်ကြောင့်မလို့ပါကင်းကအပေါ်တက်ပြေးရယ်အဲ့ခါရထားချင်းလဲပြီးကြတော့ဒီနားကနေပြီးတော့ခွာချက်လုပ်တယ်အဲ့လိုနဲ့နက်ကဒါရသွားပါတယ်ဒီ position လေးကတော့ဖြူဘက်ကမီကေတာနဲ့နက်ဘက်ကစီကဲတို့ကစားခဲ့တဲ့ပွဲလေးကယူတာပါပွဲထဲမှာအနက်က Queen C7 ဆိုပြီးရွှေ့သွားခဲ့ပါတယ်ဒီနားမှာတစ်ချက်လောက်စဉ်းစားကြည့်ပါဦးဖြူနေနဲ့မြင်းနဲ့ခွာချက်လုပ်လို့ရပါတယ်ဘယ်လိုရွှေ့မလဲဆိုတော့တကယ်လို့များမြင်းနဲ့ဒီ E6 ကွက်ကနေပြီးတော့ကင်းရယ်ကွင်းရယ်နှစ်ကောင်ခွာချက်လုပ်မယ်ဆိုတော့ကွက်ကိုမြင်ခဲ့ရဆိုရှင်တော့ပထမအဆင့်မှန်ပါတယ်ဒါပေမဲ့ခတ်တာဒီ E6 ကွက်ကို Bishop နဲ့ထိန်းထားတယ်အဲ့လိုဆိုတော့ဒီ Bishop ကိုအရင်ရှင်းထုတ်ရပါမယ်ပွဲထဲမှာဒါက Rook D7 ဆိုပြီးတော့ပြေးစားတယ်တ
တကယ်လို့များဒီရထားကိုကွင်းနဲ့ပြန်စားခဲ့မယ်ဆိုရှင်မြင်းနဲ့ပြန်စားမှာပါအဲ့လိုဆိုရှင်ဖြူကအကောင်သာရပါလိမ့်မယ်ပွဲထဲမှာအနက်ကရထားနဲ့ပြန်စားတယ်တားက96 check ဆိုပြီးတော့ကင်းရဲ့ကွင်းရဲ့နှကောင်ခွာချက်လုပ်တယ်ဒီနားမှာပဲအနက်ကရှုံးပေးသွားပါတယ်ကင်းရှောင်လို့ရှင်ကွင်းချမှာဖြစ်တဲ့အတွက်ကြောင့်မလို့ပါပြန်ကြည့်မယ်ဆိုရှင်ဒီနေရာမှာ E6 ကနေပြီးတော့ကင်းနဲ့ကွင်းနဲ့ကိုနှကောင်ခွာချက်လုပ်မဲ့အကွက်ရှိရဲဒါပေမဲ့ Bishop ကြီးကဒီ E6 ကွက်ကိုထိန်းထားတယ်အဲ့အတွက်ကြောင့်မလို့ဒီ Bishop ကိုရင်ရှင်းထုတ်လိုက်တယ်ဒါကို removing the defender ကာဝယ်ရတဲ့အကောင်ကိုရှင်းထုတ်တာဆိုပြီးတော့ခေါ်ပါတယ်အနက်ကပြန်စားတဲ့အခါကျတော့မှ Bishop မရှိတော့ဘူး E6 ကွက်ကိုထိန်းထားတဲ့အကောင်မရှိတော့ဘူးအဲ့တော့မှပဲ96 check ဆိုပြီးတော့ခွာချက်လုပ်ပြီးတော့ဒါကနိုင်ယူသွားခဲ့ပါတယ်ဒီ position လေးကတော့ဖြူဘက်က batsman နဲ့နက်ဘက်ကမီကေတာတို့စားခဲ့တဲ့ပွဲလေးကယူရတာပါဒီနောက်မှလည်းတစ်လားလောက်စဉ်းစားကြည့်ပါအောင်ဖြူက Bishop E2 ဆိုပြီးတော့ရွှေ့လာတယ်လက်အနေနဲ့ဒီနေရာမှာကွင်းရဲ့ရထားရဲ့နှကောင်ခွာလို့ရပါတယ်ဘယ်လိုခွာမလဲဆိုရှင်မြင်းနဲ့ဒီ F3 ကွက်ကနေခုံပြီးတော့ခွာမှာပါဒီနှကောင်ဒါပေမဲ့ခတ်တာလောဆယ်မှာဒီ Bishop ကြီးရှိနေတယ်အဲ့လိုဆိုတော့ဒီ Bishop ကိုရင်ရှင်းထုတ်ရပါမယ်ပွဲမှာဒါက Bishop takes E2 ဆိုပြီးတော့ပြေးစားတယ်ဖြူကပြန်စားတဲ့အခါ Knight F3 ဆိုပြီးတော့ရွှေ့သွားခဲ့ပါတယ်ကွင်းရဲ့ရထားရဲ့နှကောင်ခွာချိန်လိုက်တယ်ကွင်းရှောင်သွားတဲ့အခါ Knight takes G1 check ဆိုပြီးတော့ပြေးစားတယ်အဲ့လိုနဲ့အနက်ကအကောင်သာရသွားပါတယ်ပြန်ပြောမယ်ဆိုရှင်ဒါခုနက position နဲ့ခက်ဆင်ဆင်ပါပဲမြင်းနဲ့ F3 ကွက်ကနေပြီးတော့ကွင်းတို့ရထားတို့ခွာခြင်းနဲ့ဒါပေမဲ့ Bishop ကြီးခံရလေရဲ့အဲ့လိုနဲ့ Bishop ကိုရင်ရှင်းထုတ်တယ်ပြီးတော့မှမြင်းနဲ့ခွာတယ်အဲ့လိုနဲ့ကစားသွားခဲ့ပါတယ်ဒီ position လေးကတော့ဖြူဘက်က batsman နဲ့နက်ဘက်ကမီကေတာကိုကစားခဲ့တဲ့ပွဲဟာယူရတာပါပွဲထဲမှာဖြူက Queen takes D6 check ဆိုပြီးတော့ပြေးစားပါတယ်နက်က Rook takes D6 ဆိုပြီးတော့ပြန်စားတယ် Rook takes D6 ဆိုပြီးဖြူကပြန်စားတယ်တစ်ချက်လောက်စဉ်းစားကြည့်ပါအောင်ဘယ်လိုမျိုးအနက်ကနေပြီးတော့ခွာချက်လုပ်လို့ရမလဲဆိုတော့ဟုတ်ပါတယ်ဒီနေရာမှာ Queen B1 check ဆိုပြီးတော့ခွာချက်လုပ်လို့ရပါတယ်ကင်းရဲ့ Bishop ရဲ့နှကောင်လုံးကိုQueen နဲ့ခွာချက်လုပ်တာပါပွဲထဲမှာ King H2 ရှောင်သွားတယ် Queen takes B2 ဆိုပြီးတော့စားလိုက်တယ်ဒီနောက်မှာပဲဖြူကရှုံးပေးသွားခဲ့ပါတယ်ဥမြင်ရတဲ့ position ကတော့ဖြူဘက်ကမီကေတာနဲ့နက်ဘက်က podcast တို့ကစားခဲ့တဲ့ပွဲကယူရတာပါဒီနောက်မှကြည့်မယ်ဆိုရှင်ဖြူအနေနဲ့ကွင်းကြီးရဲ့ check ဆိုပြီးချက်လိုက်မယ်ဆိုရှင်ကင်းရဲ့ရထားရဲ့နှကောင်ခွာချက်လုံးနိုင်တာမြင်ရပါလိမ့်မယ်ဒါပေမဲ့ခက်တာဒီရထားကိုကွင်းနဲ့ကာရပါတယ်စားလို့မရပါဘူးတကယ်လို့ကင်းကအပေါ်တက်ရှောင်ခဲ့မယ်ဆိုရှင်နောက်ကရထားကိုစားလို့မရဘူးလားလို့မေးစရာရှိပါတယ်ဒါပေမဲ့ခက်တာကမြင်းကြီးနဲ့ကာရပါတယ်ပွဲမှာဒါကဘလို့ကစားသွားခဲ့လဲဆိုရှင်ဒီမြင်းကိုအရင်ရှင်းပါတယ် Rook takes B6 ဆိုပြီးတော့ကစားသွားခဲ့တယ်အနက်ကပြန်စားတယ်အဲ့တော့မှပဲ Queen G8 check ဆိုပြီးတော့ချက်ပါတယ်အနက်အနေနဲ့ကင်းပေါ်တက်ရှောင်ခဲ့မယ်ဆိုရှင်နောက်ကရထားကိုစားမှာပါပွဲထဲမှာအနက်က Queen D8 ဆိုပြီးတော့ကွင်းနဲ့ကာတယ်အဲ့ခါကျတော့ဒီရထားကိုစားပါတယ် Queen takes A7 ဒီနားမှာပဲအဖြူနိုင်သွားပါတယ်နံပါတ်ကရှုံးပေးပြီးတော့ပြန်ကြည့်မယ်ဆိုရှင်ဒီနေရာမှာတားကဒီရထားကိုကာဝယ်ရတဲ့မြင်းကိုသူ့ရထားနဲ့အရင်ရှင်းထုတ်တယ် Rook takes B6 A takes B6 အဲ့ခါကျတော့မှ Queen G8 check ဆိုပြီးတော့ပြေးချက်ပါတယ်ကင်းပေါ်တက်ရှောင်ခဲ့မယ်ဆိုရင်နောက်ကရထားကိုစားမယ်ပြင်လာတယ်တကယ်လို့ကင်းမရှောင်မဲနဲ့တခြားကွက်ကွင်းနဲ့ကာရာမျိုးလောက်ခဲ့မယ်ဆိုရှင်ရထားကိုစားမယ်ဆိုပြီးပြင်လာတယ်အနက်ကကွင်းနဲ့ကာတယ်အဲ့ခါကျတော့ရထားကိုစားတယ်အဲ့လိုနဲ့ဖြူနိုင်သွားပါတယ်ဒီနေ့မှာတော့တက်တက်ဆိုတဲ့နီးပြူပါရဲ့ဟာ Fox ဆိုတဲ့ခွာကွက်တို့ခွာချက်တို့တုံးပြီးတော့ဘလို့ဒါရအောင်လုပ်လဲဆိုတာတွေကိုပြောခဲ့ပါတယ်ကျွန်တော်ဒီတက်တက်တွေကိုခွာကွက်တွေကို database ထဲကနေပြီးတော့ရှောက်ရှာတာဖြစ်လို့နဲလေးတော့ဟိုရောက်ဒီရောက်တော့ဖြစ်နေပါလိမ့်မယ်အရန်ခတ်တာကြီးပေါ်လာလိုက်နဲလွယ်ဝဖြစ်သွားလိုက်အဲ့လိုမျိုးတွေရောဖြစ်သွားပါလိမ့်မယ်ဘလို့ပဲဖြစ်ဖြစ်
ခွာကွက်တို့ခွာချက်တို့ကြောင့်နဲလေးရောတီးမီတစ်ခေါက်မီရောရှိသွားလိမ့်မယ်ထင်ပါတယ်ဒီဗီဒီယိုလေးကိုတော့ဒီနားမှာပဲရိုက်လိုက်ပါမယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်